င်္ဂလာပါရှင်။အောက်တိုဘာလ5ရက်ကြာသပတေးနေ့ရွှေရံခွင်အထူးကြားပြည်ရင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးစွာတင်ဆက်မယ့်သတင်းကတော့မြန်မာနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်မှုနဲ့ဖမ်းဆီးခံရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား29ဦးကိုမိခင်နိုင်ငံသို့ပြန်လည်လွှဲပြောင်းပေးတဲ့သတင်း။မြန်မာနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်ခဲ့မှုကြောင့်ဖမ်းဆီးထိန်းသိမ်းပြီးလာဝကဥပဒေနဲ့အရေးယူထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား29ဦးကို၎င်းတို့ရဲ့မိခင်နိုင်ငံဘက်ကပြန်လွှဲပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီလွှဲပြောင်းအနံမှုကိုအောက်တိုဘာ3ရက်ကမောင်တုံးမြို့နေဆက်ကုံသွေးရေးစခန်းအမတ်တိတ်မှာမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံနေကြားဆောင်တက်တွေတွေ့ဆုံခဲ့တာပြုလုပ်ခဲ့တာဖြစ်ပြီးစစ်တွေခြေဆိုင်ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာကောင်ဆက်ဝင်လဲပါဝင်တယ်လို့ဆိုပါတယ်။အခုလိုလွှဲပြောင်းပေးလိုက်တဲ့သူတွေကရခိုင်ပြည်နယ်ဘူးတီးတောင်နယ်ကရင်ပြည်နယ်ဖမ်းယံမြို့မှာရှိတဲ့အကျဉ်းောင်တွေမှာအကျဉ်းကျနေသူတွေဖြစ်ကြတယ်လို့သိရပြီး2021ခုနှစ်မှာဖမ်းဆီးခံရသူတွေပါဝင်တယ်လို့ပြီးခဲ့တဲ့လပိုင်းကမှဖမ်းဆီးခံရသူတွေလည်းပါဝင်တယ်လို့သိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့င်းကတော့ဖားကန်းမြွတ်နဲ့လုံခင်ကျွာအုပ်စုရင်းအချင်းမောင်ရောင်သူတို့တနက်ဖြန်ပြစ်ခတ်ခံရတဲ့တဲ့င်းဖားကန်းမြွတ်နဲ့လုံခင်ကျွာအုပ်စုညင်ချန်သားရခွန်စာကုန်းမှာအချင်းမောင်တဲ့တို့ဟာအော်တိုဝါလာ3ရိုင်မိုးလဲ2နာရီဝင်ချင်းကလုံခင်ကျွာအုပ်စုခရီကျွာရက်ွက်တရှိဒေသအခေါ်ရင်းပြက်နေရာတွင်တနက်ဖြန်ပြစ်သက်ခံရကြောင်းဒေသခံများထံမှသိရပါဗယ်။လုံခင်ဒေသခံတို့ကဒီရက်ပိုင်းမှာ2ဦးပေါ်ရေခဲကြောင်းရောင်သူရဲ့အခုအချင်းမောင်တဲ့ပေါ်ခွန်စာကုန်းဆိုတာကလုံခင်ကြောင့်မြေယုံမေးကလုတ်ွက်ရက်ွက်မှနေကြတာလူဦးရေအပြင်လဲဒီလိုကြပန်းလိုရောင်းနေကြတာလူပေါင်း50ကျော်တရားလောက်ရှိတယ်။အခုတော့သူတို့အဖွဲ့လေးဆွေးနေကြတယ်။ဘာကြောင့်လုံနေကြရဲဆိုတာလဲဘယ်သူမှမဖြေရှင်းပေးကြဘူး။အကောင်ဆုံးကတော့တန်တရားရှိတယ်ဆိုရင်ဖန်စီစစ်ဆေးပြီးလုတ်တာကပိုတင်တော်တာပေါ်ပြလို့ပြောကြကြောင်းသိရပါတယ်။ပြစ်ဒဏ်ခံရသူမှာအသက်40ဝန်းကျင်ရှိတမ်းမင်ထိုင်ဆိုသူဖြစ်ပြီးဦးကောင်းတနက်ထရန်များဖြင့်တည်ဆုံခဲ့ခြင်းဖြစ်ကစနီဖြစ်သူဒေါ်တနာဝင်းနဲ့တာသမီတဦးကြံခဲ့ကြောင်းသိရပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့နောင်ချိုရင်ဆိုလာမတဆင်ဝါယာရှော့ဖြစ်ကတဲခုကန်းနဲ့စားတော့ဆိုင်မိလာမှုဖြစ်ပေါ်တဲ့သတင်း။ရှမ်းပြည်နယ်မိုင်းပြင်းမြို့နယ်တုံတာမြို့နောင်ချိုကျေးရွာတွင်အောက်တိုဘာ3ရက်ညနေပိုင်းကတဲခုကန်းနဲ့စားတော့ဆိုင်တဆိုင်မိလောင်ကျမှုဖြစ်ပွားခဲ့တယ်လို့သိရပါရယ်။၎င်းမိလောင်မှုဟာအဆိုပါတဲခုကန်းနဲ့စားတော့ဆိုင်ဒီဇိုင်းတွင်တက်ဆင်ထားတဲ့ဆိုလာမဒီဇိုင်းဝါယာရှော့ဖြစ်ကလောင်ကျန်းခဲ့ခြင်းဖြစ်တယ်လို့ဆိုပါရယ်။မိလောင်မှုဖြစ်ပွားရသူမိုင်းပြင်းမြို့နယ်မီသက်စကန်တုံတာနေမီမီသက်စကန်တို့မှတပ်ဖွဲ့ဝင်များအယံမီသက်တပ်ဖွဲ့ဝင်များနဲ့လူမှုကွန်ရက်အသင်းဝင်များကတွားရောက်ပြီးကျေးရွာနေပြည်သူများနဲ့အတူဝိုင်းဝန်းနှိမ့်သက်ခဲ့ကြရာညနေ 9:40 မိနစ်တွင်မိငိမ့်သွားခဲ့တယ်လို့သိရပါရယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ဘန်ကောက်မြို့နယ်ဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုဖြစ်စဉ်တွင်မြန်မာနိုင်ငံသားတအုပ်အသက်ဆုံးရှုံးခဲ့ရတဲ့တဲ့င်။ထိုင်းနိုင်ငံဘန်ကောက်မြို့ဆင်ယံဖာရာဂွန်ရှော့ပင်းမော်တွင်အောက်တိုဘာလ3ရက်ကဖြစ်ပွားခဲ့တဲ့တနက်ပစ်ခတ်မှုဖြစ်စဉ်အတွင်းသေဆုံးသွားသူမှာတိတ်တွိုင်းစ်ကုမ္ပဏီလီမိတက်တွင်အလုပ်လုပ်ကိုင်းနေတဲ့မြန်မာနိုင်ငံသားဒုံမိုးမြင့်အသက်32နှစ်တထုံမြို့ဇာတိဖြစ်သူဖြစ်တယ်လို့သိရပါဗျ။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးဘန်ကောက်မြို့မြန်မာတယုံမှတန်အမတ်နဲ့အလုပ်သမားတန်ရာရှိတို့ကအော်တိုဝါလာ၄ရက်တွင်ဖတ်သက်ဝန်နေမည်ရေးစခန်းမှဒုတိယရဲမှူးကြီးနှင့်တေဆုံးသူရဲ့အလို့ရှင်တို့ထံသို့တော်ရောက်တွေ့ဆုံပြီးနိုင်ဤကိစ္စနှင့်ဂယုဏကျေးကိစ္စအများကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ဒါအပြင်မြန်မာတန်ယုံအနေနဲ့တထုံမြို့မှာနေထိုင်တဲ့တေဆုံးသူရဲ့မိခင်ဖြစ်သူထံသို့လည်းဆက်သွယ်က၎င်းမိသားစုဝင်များရဲ့ဆန္ဒအရတေဆုံးသူဒေါ်မိုးမြင့်ကိုအော်တိုဝါလာ၄ရက်တွင်ချက်ဝရတနာဖုန်ကြီးကျောင်းမှမိသားစုနိုင်ရေးဆောင်ရွက်ပေးလျက်ရှိရလို့သိရပါတယ်ရှင်။ထမတ်ဒီဆမ်ဘာသတင်းကတော့ဖလန်းမျိုးရင်းမြေပြိုကျမှုနဲ့ကျောက်စီနေရအကွဲမှုဖြစ်ပွားတဲ့သတင်း။ချင်းပြည်နယ်ဖလန်းမျိုးတလန်လူရက်ကွက်ဘို့ကျုံလန်းတွင်မြေပြိုကျမှုဖြစ်ပွားခြင်းနဲ့တမိုင်ဖုံကြီးကျောင်းလန်းတွင်ကျောက်စီနေရအကွဲမှုများဖြစ်ပွားခဲ့ပြီးအိမ်အောင်စု၈ခုဟာနီးစပ်ရာဆွေးမျိုးများထံသို့ပြောင်းရွှေ့နေရတယ်လို့ဖလန်းမျိုးနယ်မိသက်စခန်းမှသိရပါဗျ။အောက်တိုဘာ၄ရက်မွန်းလွဲ 2:30 မိနစ်ကဖလန်းမျိုးရင်းမြေပြိုကျမှုနဲ့ကျောက်စီနေရအကွဲမှုသတင်းအရဖလန်းမျိုးနယ်မိသက်စခန်းမှာတန်နေတပ်ဖွဲ့ဝင်များကတွားရောက်ကူညီကယ်ဆယ်ရေးလှုံ့ဆော်ပေးကြတယ်လို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့မကွေတိုင်းကအသက်123နှစ်အရွယ်အဖွားတော်ချုံရင်မြမတနိုင်ကလုံးအသက်အကြီးဆုံးအဖွားဖြစ်ရွေးချယ်ခံရတဲ့သတင်း။မကွေတိုင်းဒေသကြီးမိကန်ကြီးရက်ွက်တွင်နေထိုင်တဲ့အသက်123နှစ်အရွယ်အဖွားတော်ချုံရင်ကိုမြမတနိုင်ကလုံးအသက်အကြီးဆုံးအဖွားဖြစ်ရွေးချယ်လိုက်ကြောင်းသိရပါတယ်။ရွေးချယ်ခံရသူအဖွားတော်ချုံရင်မှာမကွေတိုင်းဖန်ခါမြေပူပွားရေးသားဓမ္မယုံတွင်အော်တိုဘာလာတရက်ကကျင်းပါတဲ့အပီပီဆိုင်ရာသက်ကျူးရဲဦးနှင့်အခမ်းအနားတို့တရက်ကြောခံခဲ့ကြောင်းသိရပါရရှင်။ရွှေရံခွင်အထူးကြကြပြည်ရင်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါရရှင်။